ဒီဗီဒီယိုမှာ Google Workspace ရဲ့ Organisational Unit နဲ့ Access Group ရဲ့ကွာခြားချက်ကိုရှင်းပြပါမယ်။ပထမဆုံးအနေနဲ့ Organisational Unit ဆိုတာဘာလဲဆိုတာကိုရှင်းပြပါမယ်။ OU လို့အတူကောက်ခေါ်တဲ့ Organizational Unit ဟာ Google Workspace Admin အနေနဲ့အမျိုးအစားတူတဲ့ user account တွေကိုစုစည်းပြီးဖွဲ့စည်းထားတဲ့ group ပဲဖြစ်ပါတယ်။အရွယ်အစားအတူတူတန်တန်ရှိတဲ့ domain တစ်ခုမှာဆိုရင်သင်ရဲ့ Google Workspace account တွေအတွက် OU တွေအစီအစဉ်တကျဖွဲ့စည်းထားဖို့လိုပါလိမ့်မယ်။မျက်စိထဲမှာမြင်အောင်ပြောရမယ်ဆိုရင် OU ဆိုတာလက်တွေ့ဘဝက business organization structure နဲ့အတော့ကိုတူပါလိမ့်မယ်။မကြာမီအချိန်အတွင်းမှာဥပမာနဲ့ရှင်းပြပါမယ်။ဘယ် service တွေကိုဘယ်ဌာနကသုံးခွင့်ရမယ်ဘယ်ဌာနကသုံးခွင့်မရဘူးဆိုတာကို OU နဲ့ထိန်းချုပ်လို့ရပါတယ်။တဲ့အနေနဲ့ users account တွေကိုသက်ဆိုင်ရာ organizational units ထဲမှာသာထည့်သွင်းခဲ့တယ်ဆိုရင်တခြားဌာနတွေကိုအထိကိမရှိဘဲနဲ့ service တွေကိုဖွင့်အပိတ်လုပ်နိုင်ပါလိမ့်မယ်။ဒီဥပမာမှာလက်တွေ့ပွားနဲ့ရှင်းနေဆိုရင် school သို့မဟုတ် business organizational structures နဲ့တူပါလိမ့်မယ်။ admin အနေနဲ့ teachers တွေရဲ့ accounts တွေကို teachers OU ထဲမှာထည့်ထားပါတယ်။ဒီလိုလုပ်ထားတဲ့အတွက် teachers တွေအတွက် service တွေကိုအဖွင့်အပိတ်လုပ်ရမှာခြားအဖွဲ့အစည်းတွေကိုထိခိုက်မှုမရှိဘဲလုပ်နိုင်ပါလိမ့်မယ်။ပုံမှန်အားဖြင့်တော့ child OU ဟာ parent OU ရဲ့ settings တွေကိုဆက်ခံရပါတယ်။ဥပမာ staff OU ကနေပြီး service တွေကိုအဖွင့်အပိတ်လုပ်လိုက်တဲ့အခါမှာဆိုရင် management OU နဲ့ teachers OU တို့အနေနဲ့အလိုလျောက် service တွေကိုအဖွင့်အပိတ်လုပ်ခြင်းကိုခံစားရပါလိမ့်မယ်။ Child OU က Parents OU ရဲ့ settings တွေကိုအလိုလျောက်ဆက်ခံရတယ်ဆိုပေမဲ့ဒီ settings တွေကိုညှင်းဆန်ခွင့်ပြောင်းလဲခွင့်ရှိပါတယ်။ Child OU ကအရင်ကစိတ်ကြိုက်ပြောင်းလဲထားတဲ့ settings တွေရှိနေတယ်ဆိုရင်အဲ့ဒီ settings တွေဟာအလိုလျောက်လိုက်ပြီးပြောင်းလဲမှာမဟုတ်ပါဘူး။ဒါကြောင့်အထက်ကချမှတ်ခဲ့တဲ့ policy တွေရဲ့ထိရောက်မှုကိုသိကျင်နေဆိုရင်လိုအပ်ရင်အောက်ထိဆင်းပြီးစစ်ဆေးသင့်တယ်လို့မှာကြားလိုပါတယ်။ Access Group ဆိုတာဘာလဲဆိုတာကိုရှင်းပြပါအောင်မယ်။ Organization structures တခုကိုအပြောင်းလဲမလုပ်ဘဲနဲ့တချို့ user တွေရဲ့ access ကို access group တွေဖွဲ့ပြီးစီမံနိုင်ပါတယ်။ OU တစ်ခုလုံးရနေတဲ့ service တွေအားလုံးကိုအဖွင့်အပိတ်လုပ်မဲ့အစားလိုအပ်တဲ့ group လေးပဲ꿰ပြီးရည်ရွယ်ပြီးတော့ service တွေကိုပေးလို့ရပ်ဖြစ်လို့ရပါတယ်။ Google Workspace ကိုစခဲ့စဉ်အခါက Organizational Unit OU level ကနေပဲ user တွေရဲ့ access ကိုစီမံခွင့်ရှိခဲ့တာပါ။2018ခုနှစ်ရောက်မှ Google က Access Group နဲ့ထိန်းချုပ်တဲ့နည်းကိုပေးခဲ့တဲ့အတွက်အဖွဲ့အစည်းမှာလိုအပ်တဲ့အခြားအစိတ်ပိုင်းတွေကိုပါစီမံခွင့်ရလာတာပါ။ဌာနတွင်ဖြစ်စေအခြားဌာနတွေနဲ့အလုပ်လုပ်ရမှာပဲဖြစ်စေ Access Group တွေကိုသုံးပြီး service တွေကိုလိုအပ်တယ်လို့အဖွင့်ပိတ်လုပ်ရတာအဆင်ပြေပါတယ်။ users တွေကို OU ကလည်းမထုတ်ပဲသူတို့ရဲ့ accounts တွေကို Access Group ထဲထည့်ပြီးသူတို့ရဲ့ access တွေကို control လုပ်နိုင်ပါတယ်။ဒီမှာပြထားသလိုပဲတစ်ချိန်မှာ users တယောက်ဟာ OU တစ်ခုထဲမှာပဲရှိခွင့်ရှိပါတယ်။ဒါပေမဲ့မတူတဲ့ OU တွေအနေနဲ့ group တစ်ခုထဲမှာပါဝင်ခွင့်ရှိသလို users တွေအနေနဲ့ group ပေါင်းများစွာမှာလည်းပါဝင်ခွင့်ရှိပါတယ်။ဥပမာဆရာတဦးဟာ teachers OU နဲ့သာသက်ဆိုင်ပေမဲ့သူ့အနေနဲ့ chess group, charity group နဲ့ photography group တွေမှာပါဝင်ခွင့်ရှိပါတယ်။ဒါဟာ users တွေအနေနဲ့ access group ရဲ့အားသာချက်တွေကိုအသုံးချပြီး OU အတွင်းမှာပဲဖြစ်ဖြစ်အခြား OU နဲ့ပဲဖြစ်ဖြစ်ပူးပေါင်းဆောင်ရွက်နိုင်ပုံပါ။ဒီလိုမျိုးပူးပေါင်းဆက်သွယ်လုပ်ကိုင်လာတဲ့အခါမှာ users တွေအနေနဲ့သင့်တော်တဲ့ customized services တွေလိုလာတဲ့အနေအထားတွေဖြစ်လာပါတယ်။ရှေ့မှာပြောခဲ့သလို Google Workspace မှာ Organizational Unit တစ်ခုလုံးအတွက်မဟုတ်ဘဲနဲ့လိုအပ်တဲ့ users group အတွက်ပဲ service သီးသန့်ဖွင့်ပေးနိုင်ပါတယ်။ users တွေကို OU ထဲကနေမထုတ်ဘဲ users group သတ်မှတ်ပြီးအဲ့ဒီ group တွေလိုအပ်တဲ့သီးသန့် service တွေပေးတာပါ။ဥပမာဌာနထဲမှာ group တစ်ခုရဲ့ကို꿰ပြီး YouTube video ကြည့်ခွင့် share drive ထဲက files တွေကိုဖွင့်ခွင့်ပေးလို့ရပါတယ်။ဒါအပြင်ဌာနပြင်ပက group ကိုလည်းသူတို့ကြည့်တဲ့ file တွေကိုပေးပြီးကြည့်ခွင့်ဖတ်ခွင့်ပေးနိုင်ပါတယ်။ဥပမာ Google Drive ကို staff OU တွေက user တွေကသာသုံးခွင့်ရှိပါတယ်။ဒါပေမဲ့ student OU တွေက user တွေကသုံးခွင့်မရှိပါဘူး။ Literature group နဲ့ photography group ထဲမှာပါတဲ့ကျောင်းသားတွေအနေနဲ့ Google Drive ကိုသုံးဖို့လိုအပ်လာတဲ့အခါမှာဒီ group ထဲကကျောင်းသားတွေကိုသုံးခွင့်ပေးလိုက်လို့ရပါတယ်။ Domain ပြင်ပက users တွေကို group ထဲထည့်လို့ရပါသေးတယ်။ဆိုလိုတာကဘယ်သူ့ကိုမဆို group ထဲသွင်းလို့ရပါတယ်။ group ကိုသုံးပြီး users တွေအတွက်လိုအပ်တဲ့ service တွေကိုပေးနိုင်ပါတယ်။ဥပမာ school domain ပြင်ပမှာရှိတဲ့မိဘအုပ်ထိန်းသူတွေကို drive file ဖြစ်တဲ့ကျောင်းသားတွေရဲ့ assignment results တွေကိုကြည့်ရှုခွင့်ပေးနိုင်ပါတယ်။
ဒီဇယားကတော့ group နဲ့ organizational units တွေရဲ့အသုံးပြုနိုင်မှုကိုရှင်းပြထားတာပါ link ကိုအောက်က description မှာရယူနိုင်ပါတယ်ပို့ပြီးလေ့လာလို့ရဖတ်လို့ရဆိုရင်ဒီမှာ link တွေကိုထပ်ပေးထားပါတယ် links တွေကိုအောက်က description မှာရယူနိုင်ပါတယ်ကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဒီလိုဗီဒီယိုမျိုးတွေကြည့်ချင်တယ်ဆိုရင် like and subscribe လုပ်ထားပေးပါခင်ဗျာ